ဒီကနေ့ကတိုင်းသားပုံပြပုံစာအုပ်ပေးအပ်တဲ့ဖွယ်လီခန်းနာလေးဖြစ်ပါတယ်ဒီတိုင်းသားပုံပြပုံစာအုပ်ပေးအပ်တဲ့ရေချက်ကတော့ကျွန်တော်တို့တိုင်းသားလူမျိုးများရေးရဝန်ကြီးဌာနတိုင်းသားစာပေနဲ့ရေးချင်းမှုဦးစီးဌာနရဲ့တောင်းတရက်လေးဖြစ်တယ်ဒီမှန်ချက်ညွှန်မှန်ချက်တစ်ခုလေးဖြစ်တယ်တိုင်းသားတွေရဲ့စကားစာပေအနုပညာရေးချင်းမှုဓလေ့ထုံးစံတွေကိုကျွန်တော်တို့က ထိမ့်သိမ်းမယ်စောင့်ရှောက်မယ်ခွင့်ပြုတိုးတက်အောင်လုပ်မယ်ဆိုရဲဂျီမန်ချက်ရှိလာတယ်အဲ့ဒီဂျီမန်ချက်နဲ့ပတ်သက်ပြီးတော့ကျမတို့ကနေပြီးတော့ကောင်းထွက်ဖို့ဆောင်ရွက်ရမှာဒီတိုင်းသားကလေးငယ်တွေရဲ့အသိပညာခွင့်ပြုတိုးတက်စီမှုရဲ့စာပေနဲ့ရေးသေးစာပေနဲ့ရင်ပါမှုရှိစီမှုရဲ့ရည်ရွယ်ပြီးတော့အချိန်ကအတန်းဖြစ်တဲ့ KGDI ရဲ့နောက်တစ်ခါကျတော့မူချိုကလေးတွေအတွက်တိုင်းသား ရဲ့ဘာသာမြန်မာဘာသာဘာသာနှစ်မျိုးနဲ့ရိုက်နှိပ်ထုတ်ပြီးတော့ရိုက်နှိပ်ထုတ်ပြီးတော့တိုင်းသားတွေကိုပေးအပ်တဲ့ပွဲလေးနဲ့ဖြစ်ပါတယ်အဒီစီစဉ်ကြောင့်တိုင်းသားကလေးငယ်တွေကမိမိတို့ရဲ့ဘာသာစကားစာပေကိုပို့ပြီးတော့စိတ်ဝင်စားလာတယ်နောက်စတင်ယူလို့စိတ်ရှိလာတယ်မျိုးပေါ်ကကလေးတွေထက်ကျေးလက်တိုင်းသားကလေးတွေကငယ်စဉ်ကတည်းကနေပြီးတော့မိမိတို့ရဲ့ဘာသာစကားနဲ့ပဲကျောဆိုကြ
chuk kle dia sa ma lai nai me ne chang sa lo sai mwin sa be ne mula dan mula dan chang mula dan an tan ma be chang thwet nu ya nya pya la de twet chang chang thwet nu jo ne twa si bu ji ywe de naw mula dan sa tin cha ma le a thauk ku phit si bu ji ywe pi lo naingan daw ne win ji tha na ni pi lo tai na sa pi ba da sa ga u nit tin a pi de အနေနဲ့ဒီအစီအစဉ်နေဦးကျင်းပါလာဖြစ်တယ်2019ခုနှစ်2020ပြည့်အချင်းဖြစ်ပါတယ်ကျမတို့မန္တလေးတိုင်းဒေသကြီးမှာအစုအဖွဲ့တွေအနေနဲ့တိုင်းသားအစုအဖွဲ့အနေနဲ့ဆက်ရှိဖွဲ့ရှိပါတယ်ရှင်အဲ့ဆက်ရှိဖွဲ့မှာတချို့တိုင်းသားက ဘာသာစကားက72မျိုးဖြစ်တယ်72မျိုးဖြစ်တဲ့အတွက်ကြောင့်တိုင်းသား72မျိုးအတွက်ကိုပြီးအပ်တယ်လို့ပြောရမှာပေါ့နော်အဲ့တော့တိုင်းသားအဲ့ဒီပေးဟိုဟာရရှိမဲ့တိုင်းသားတွေကရှမ်းရှမ်းဘာသာစကားနောက်တစ်ခါကျတော့ဒနုဘာသာစကားတအမ်းဘာသာစကားနောက်ခါကျတော့ကချင်ကချင်ကျတော့တီးတိမ်ကချင်ကချင်ကချင်းခေါ်စာပေနောက်ချင်းကတီးတိမ်စာပေကရင်မှာကျတော့ နောက်ကိုကရင်နဲ့နောက်တစ်ခုကစကောကရင်စာပေနောက်တအန်းပါနောက်ကရင်စာပေနောက်ဗမာခလေးတွေအတွက်လည်းဗမာပုံမြင်လေးတွေပါလေရခိုင်စာပေမွန်စာပေလီစုစာပေနော်တက်လီစုစာပေဆိုတော့71မျိုးပေါ့နော်71မျိုးဒီနေ့ပွဲမှာပေးအပ်ပေးမှာဖြစ်ပါတယ်ကျွန်တော်တို့ရှမ်းဒီမန္တလေးတိုင်းဒေသကြီးမှာတော့ မိုးကုတ်တိုင်းဒေသကြီးတစ်ခုလုံးမှာတော့တိုင်းသားတွေကမိုးကုတ်နဲ့မိုးကုတ်ရေပြင်းဥရင်ရေနောက်ခါကျတော့တပိတ်ကျင်းတွေတပိတ်ကျင်းမှာရှမ်းရှမ်းများတွေနောက်ခါကျတော့လီစုကလေးတွေများတယ်အဲနောက်ဓနုကလေးတွေလည်းများတယ်အဲနောက်ခါကျတော့ဟိုများတော့အပြင်သူတို့တက်စားကပုံများတာဖြစ်တာပေါ့နော်အခုတိုင်းသား71မျိုးအတွက်ဒီမန္တလေးတိုင်း ဒေတာကြီးကြီးအတွက်ဆိုလို့ရှိရင်စာအုပ်က9,440 ပြည့်အပြည့်မှဖြစ်ပါတယ်